မင်္ဂလာပါအမျိုးတို့ကျမ်းမာချမ်းသာကြပါစေကြောင်းကျွန်တော်လေးလေးဆာဆာလေးပဲဆုတောင်းမြတ်တာပို့တာပါလေဗျာဘေးပြာတွေဝေးကွာကြပါသည်ဒီလိုမိုးလေးတွေညှို့လာတဲ့ခါကျတော့ကျွန်တော်ရဲ့နှလုံးသားထဲမှာကျွန်တော်ချစ်တဲ့နိုင်ငံကျွန်တော်ချစ်တဲ့နိုင်ငံသူနိုင်ငံသားတွေကျွန်တော်ချစ်တဲ့မြို့တတိယမြို့လွန်ဆုမိပါတယ်ဗျာတန်းကြမိပါတယ်တစ်ချိန်တည်းမှာပဲတောကတွေလည်းဖြစ်နေရပါတယ်ဗျာပူပင်တောကတွေဖြစ်နေရဘာကြောင့်လဲဒီကနေ့2021အာနာသိမ့်ပြီးကြတဲ့ကအခု9နှစ်ဆွမ်းလာခဲ့ပြီ9နှစ်နဲ့9လပိုင်းနဲ့ရောက်နေပြည်သူလူထုရဲ့ဆင်းရဲမွဲတေမှုကဟောအောင်ဆုံးရောက်သွားတယ်အာနာရှိတွေနဲ့လောက်မှန်ခွင့်ရှိတဲ့ပုံကိုယ်တွေနဲ့ပေါင်းဆက်နေတဲ့လူတချို့ကတော့ကျွယ်ဝချမ်းသာနေတယ်။ကောင်းမွန်သောယဉ်ကျေးမြုပ်နှံမှုတွေသွားတဲ့လူတွေတော့မဆိုးလို့ဘူးပေါ့ဗျာနော်။ကောင်းပါအဲ့တော့အာနာသိန်းစင်ကစစ်တလီတာကိုရှိတဲ့ဈေးနဲ့အခုရှိနေတဲ့စစ်တလီတာရဲ့ဈေးဘယ်ကွာသွားပြီလဲနော်လွန်နေတဲ့3ဘတ်လောက်ကဆိုရင်စစ်တလီတာကို1000ဘတ်လောက်ရှိတယ်အခု1100ပေါင်ချင်တော့လာဖြစ်တယ်စီစဉ်ကြည့်တော့ဘာဖြစ်လဲတယ်ယူဖို့ဆောင်ရင်ဈေးစကားတွေကြီးမြင့်လာတာပေါ့ပြည်သူလူထုရဲ့ဟာလာစီးပွားရေးကျန်းမာရေးလူမှုရေးပညာရေးအခမ်းကဏ္ဍတွေနဲ့ပတ်သက်ပြီးမဖြစ်မနေရသွားပြီဆိုရင်မတန်တဆဈေးကြီးပေးပြီးတော့မှသွားနေကြတဲ့အခြေအနေရောက်သွားပြီအခုဆိုင်ကယ်ဝိသောက်တွေကိုဖမ်းလိုက်တိုင်းလိုက်ရဒါရှိတယ်ပြည်သူလူထုကနဖူးအချွေချီမကြောက်စ조사ရုံးကန်ခဲ့တဲ့စူဆောင်းခဲ့တဲ့ငွေကြေးတွေအဲ့ဒါငွေဖြူတွေဗျအဲ့ဒါကိုဆိုင်ကယ်ဝယ်ရတယ်လိုင်စင်နဲ့အဲ့ဒီမှာအခွန်ဆောင်လာပြီးသားကျွန်တော်ဘယ်လိုလဲအဲ့ဆိုင်ကယ်တွေဖုန်းမပေးသေးဘူးပြည်သူလူထုတွေခင်ဗျားတို့အခွန်ဆောင်ထားတာလေးဒါတွေကတိတ်ပြတော့မယ်ဟောငါဝေးတော့ဒီကိုလို့အဲ့ဒါလည်းကြတော့မလုံသေးတဲ့နဲ့ခင်ဗျားတို့လိုချင်တဲ့ကိစ္စရဲ့ကြတော့သူစစ်သားစုဆောင်တယ်အာဓမ္မစုဆောင်တာခင်ဗျားတို့ဟာစစ်သားတယောက်ရရှိဖို့အတွက်ခင်ဗျားတို့ဖွဲ့စည်းပုံအခြေခံဥပဒေမှာပြင်လိုက်ပြီးတော့ပါဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့တတ်မှတ်ချက်ကိုခင်ဗျားတို့လိုတိုးဆွဲပြီးတဲ့အခါကျတော့မဝေမနေရစစ်မှုထမ်းဥပဒေချက်ကိုခင်ဗျားတို့တွတ်သွင်းလိုက်တယ်တွတ်သွင်းပြီးတော့ခင်ဗျားတို့အကောင့်ထဲပေါ်တယ်အဲ့ဒီကမှအာဓမ္မစစ်သားစုဆောင်တဲ့ကိစ္စတွေပေါ်လာမြန်မာပြည်ကြီးငြိမ်းချမ်းပါစေမြန်မာပြည်ကြီးဘေးကင်းကြပါစေခွေရတော်မြတ်ကြီးဟုတ်ရဲ့ဒီချင်းသာဟုတ်ရဲ့ရင်ဖြစ်ပါစေမြန်မာပြည်ကြီးဘေးကင်းပါစေမြန်မာပြည်ကြီးငြိမ်းချမ်းပါစေမြန်မာပြည်ကြီးဘေးကင်းကြပါစေလူပွဲစားတွေပေါ်လာတယ်ဒီကနေ့ကဘာကြီးမှာကျွန်တော်တို့ကြားကြတာလူပွဲစားဆိုတာကစီးပွားရေးလားပညာရေးလားစသည်အဖြစ်ကံကန္တာအသီးသီးအတွက်ကျွန်တော်တို့လောက်ရတာဖြစ်တယ်အခုကအတင်းအာဓမ္မစစ်သားစုဆောင်
စစ်သားစုဆောင်တော့ဘာဖြစ်လဲအဲ့ဒီကလေးရဲ့ပြန်လန်းကမသေးကြတော့ဘူးဗျအဲ့ကလေးရဲ့ပြန်လန်းကမသေးကြတော့ဘူးပဲကြားကြမှာဖြစ်ပါတယ်အပန်းစင်တင်းနဲ့တော့ဘို့ဆိုအပန်းစင်23ရောက်သွားပြီအဲ့ဒီမိမိတို့ဒေထိုင်ရပအောင်ချင်မှာကြည့်လိုက်ကြပါထွက်သွားတဲ့ကလေးတွေပြန်ဝင်လာမသိလားလို့သူတို့အသက်တွေပေါ်လာတယ်အကုန်လုံးဆုံးရှုံးသွားပြီရန်သူနဲ့တိုက်တဲ့အခါမှာနှစ်ဖက်တွေ့သူစစ်သားကိုစစ်သားပဲဗျာတိုက်ကြခိုက်ကြတက်ကြဖြတ်ကြလုပ်ကြတာကျွန်တော်ဒါပြောလို့ကျွန်တော်ရုပ်ရှင်းစွာပြောမယ်လို့ကျွန်တော် PDF လည်းမဟုတ်ဆက်တော်လည်းမရှိဘူးနော်ရှင်နေမှာပဲဘယ်ဂိုင်းကနာအောက်မှာကျွန်တော်ရှိမလို့တော့အဲ့လိုပြောလို့ကျွန်တော်ကိုလက်မခံဘူးလားလို့မေးဒါဒီလူတို့တယောက်ချင်းငယ်ကိုပိုင်ဆုံးဖြတ်ခွင့်ဖြစ်တယ်သူတို့ဒီနောက်ဆုံးမှာဒီလမ်းကိုရွေးချယ်ကြတာဖြစ်တယ်ကောင်းပြီအဲ့တော့သူတို့အပေါ်မှာကျွန်တော်အနေနဲ့ဘာမှဝေဖန်မှုမပြောလို့တော့ပါဘူးကဲအဲ့ခါကျတော့အဲ့ဒီဖြစ်တဲ့စစ်သားနဲ့ဒီကအဓမ္မဖြစ်တဲ့စစ်သားနိုင်ငံသားတွေတဲတိုင်းဖေးနေကြတယ်ခင်ဗျားတို့အဲ့လောက်ဒီလောက်နေကြတယ်ပြည်သူချင်းချင်းကိုအဲ့လိုတိုက်ပေးနေရတယ်ခင်ဗျားတို့ကလေးတယောက်ကိုစစ်သားစုဆောင်တယ်85သိန်းကလေးတယောက်ကိုစုဆောင်တာ85သိန်းနဲ့ပြန်ရွေးခဲ့ရတယ်အဲ့လိုပဲနိုင်သလောက်လေးနဲ့ရွေးခဲ့ရတဲ့မိသားစုတွေပေါ်အများကြီးအခုတမ်းမြေဩဇာစီတမ်းမြေဩဇာတဲ့ကို2,200ကျော်ပါပြီတချို့နေရာတွေမှာ2,000ခွဲလောက်ပေါက်တယ်အဲ့ဒီဈေးနဲ့အခုစိုက်မြေစီကျွေးရမယ်အချိန်မဟုတ်ဘူးလက်သမားတွေဘယ်လိုဆက်လုပ်ကြမှာလဲလားဘယ်လိုဆက်လုပ်ကြမလဲလက်သမားတွေတနေ့လုံးမှာတနေ့စားတွေရဲ့ဘဝနှစ်ဖူးပေါ်လက်တွေစဉ်းစားဘယ်လိုမှကိုမဖြိုးနိုင်တော့ဘူးဗျဒီနေ့ကဘာကြီးမှာရှိတယ်နိုင်ငံတိုင်းအခုဒီနိုင်ငံတွေမှာလည်းပဲလူတွေအားလုံးကတိုးတက်ဖို့စဉ်းစားကြတယ်သူတို့ရဲ့အလုပ်တိုင်းအခွင့်အလမ်းတွေဟလာပညာရေးနဲ့ပတ်သက်ပြီးအများကြီးစဉ်းစားနေချိန်မှာကျုပ်တို့တိုင်းပြည်ကထမင်းစားဖို့စဉ်းစားနေရတယ်ဖြစ်တယ်လားခင်ဗျာတော့အဲ့ဒီစစ်သားစုဆောင်ရေးကြောင့်ခေါင်းပြားအောင်မအိတ်နိုင်တဲ့မိသားစုတွေအများကြီးထွက်ပြေးတိမ်းရှောင်ရတဲ့ကလေးတွေဒုနယ်တွေတန်းနေချီပြီးရှိတယ်ဗမာပြည်မှာဘယ်အချိန်မှာကားခွန်တီးပြီးတော့မှအိမ်တကားလာခောက်လိမ့်မလဲလို့တွေးနေရတဲ့မိသားစုတွေဟာလားစိတ်ပိုင်းဆိုင်ရာအများကြီးထိခိုက်နေတဲ့တိုင်းပြည်ဟာဘာဆက်လုပ်ကြမလဲအဲ့တော့ခင်ဗျားတို့လှုပ်ချင်တဲ့ကိစ္စရကြရင်ဥပဒေကြောင့်ဥပဒေပါပြန်ထိုင်းချက်တွေကြောင့်လို့ပြောပေမဲ့ခင်ဗျားတို့တုံးနေတဲ့ဖွဲ့စည်းပုံအခြေခံဥပဒေ2008ဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့နိုင်ငံသားတို့ချင်းလူလက်ခွင့်နေကြလို့ခင်ဗျားတို့အကုန်လုံးပိတ်ပင်တာခင်ဗျားတို့ပြောတော့ဥပဒေရဆိုတဲ့စကားကိုအများကြီးသုံးနေအဲ့ဒါတိုင်းပြည်မှာဖြစ်နေတဲ့လက်တွေ့အခြေအနေအားပြောကျွန်တော်မိသားစုတွေချမ်းသာကြပါစေချမ်းသာကြပါစေဘေးရကဝေးခွာကြပါစေဗျာကျွန်တော်စုမုံကောင်းတောင်းပေးပါတယ်ဗျာ